ချမ်းဆိုးခြင်းနဲ့ချွတ်ပြိတ်များကိုတတ်တာပျောက်ကင်းစေပါသည်ချမ်းဆိုးကင်းစင်ပြုံးမြှွှင်ကိုနေတဲ့ပဲခိုင်ပါလေကိုရဲပြီပကိုးတိုင်းနေသားကြီးပြည်မြို့နယ်မှာအော်တိုဘာ31ရက်နေ့မနက်ပိုင်းက LND ထောက်ခံဝင်ရသူတွေစုပေါင်းပြီးအလားပြရင်းကတွေနဲ့နှာခေါင်းစည်းတက်ဆင်ရေးလှုပ်ဆောင်မှုနဲ့မဲပေးမှုမဲပေးနည်းစနစ်ပညာပေးဖို့ပြည်မြို့အနှံ့လှည့်လည်ရာမှာလူစုဝေးလာမှုကြောင့်ရဲတပ်ဖွဲ့နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် LND ပါတီကတာဝန်ရှိသူတို့လာရောက်တားမြစ်ခဲ့တယ်လို့သိရပါတယ်နိုင်ငံရေးပါတီဝင်ရသူတွေအနေနဲ့ကျမရင်းနဲ့အကားစားဝင်ကြီးဌာနလမ်းညွှန်ချက်အတိုင်းလိုက်နာပြီးလူ90ထက်ပိုမစုဝေးဖို့မော်တော်ယာဉ်ရေးရင်အနေရင်စတဲ့ဘယ်ရင်အမျိုးသားမစုလိုက်ပါဝင်ရတဲ့အခါ6ဖွဲ့ခွာကြဖို့နဲ့ဒိုင်းနာဆောင်ရွက်မှုမရှိရင်တည်ဆဲဥပဒေများအရတက်ဆိုင်ရာရဲ့အယူအခြင်းခံရမယ်လို့ပြည်ထောင်စုရုံးကောင်ဖက်ကော်မရှင်ကအောက်တိုဘာ29ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်အခုလိုတာမြင့်တာနဲ့ပတ်သက်ပြီးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုကြိုတင်စာတင်ထားပေမဲ့ခမှုချက်ရမရပြန်မဆက်သွယ်ခဲ့တာကြောင့်ခမှုချက်ရတယ်လို့အထင်နဲ့ပြုလုပ်ခဲ့တာလို့ပြည်သားပြည်ပခွတောင်းမှန်ချီရင်ကားကိုဦးဆောင်သူတို့ကခုလိုပြောပါတယ်သူတို့ကလည်းကျွန်တော်တို့ကိုကဖမ်းမယ်စီးမယ်လို့ဆိုတဲ့သဘောပြောတာမဟုတ်ဘူးကျွန်တော်တို့ကိုမြစ်တပ်ခံတာဒါလေးတော့ဒီလိုလေးတော့ရှိတယ်အဲ့တော့ဒါအနေနဲ့ရက်ပေးပါနောက်မှာဝင်းရံသူတွေများနေတယ်ကျွန်တော်ကခုနခွဲထုတ်နေတာပဲလမ်းဝင်လာဦးချောင်းမွေးပြဖို့ကျွန်တော်ကလေးတွေအားအလုံးကဆောင်ရွက်ပြီးတော့စီကန်းတကြသွားတဲ့အဖွဲလေးပါသူတို့လည်းစီကန်းတကြထားသွားတဲ့အဖွဲကြောင့်သူတို့ကလိုက်ပြီးတော့အလုံးကတောင်းဝန်ရှိတဲ့သူမြစ်တာရခံတာဒီလိုလေးဖြစ်သွားတာပါနော်အခုလက်ရှိကတော့ကျွန်တော်ကဖုံးလေးမဆက်လိုက်တဲ့တခုကြောင့်မလို့ကျွန်တော်တို့မှာကစိုက်ထုတ်မှုအားတွေကကျွန်တော်မှာအများကြီးဒီနောက်မှာဆိုကာအီရောကလေးတွေရောပြင်ဆင်မှုတွေရောကျွန်တော်မှာကျွန်တော်တို့ဖြစ်ချင်တဲ့စိတ်တစ်ခုပေါ့နော်အောင်နိုင်စိတ်တစ်ခုနဲ့လှုပ်လိုက်ရတဲ့ညီကိုနှစ်ယောက်ကထိခိုက်မှုကအများကြီးရှိသွားပါတယ်လို့အဲနောက်ခေါင်ကဘာကောနောက်နောက်မှာခွင့်ပြုမိတ်ကိုမဟုတ်မပေးခဲ့ဘူးဆိုရင်ဖုံးလေးတစ်ချက်ကိုတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကဆက်ပေးဖို့ကသူတို့ရဲ့ဖုံးတစ်ချက်မဆက်တာလေးကကျွန်တော်မှာအများကြီးညီကိုနှစ်ယောက်မှာထိခိုက်နေတာသွားပါတယ်လှဲ့လက်စီလူစုဝေးလာပေမဲ့ရင်းကားတွေမှာလူ90ထက်မပိုပဲလှဲ့လက်ခဲ့တာလို့ဖြူစီမြစ်တာပရာဟိတရင်းကားတာဝန်ရှိသူကပြောပါတယ်အပိလာအာရုံရှိရနေထွက်ခွာလဲပြီးလဲပြီးတော့ကျွန်တော်တို့မှာမိချောင်းရဲကိုလာပြီးတော့ညှို့နှံမှုညှို့နှံမှုရဲ့ကျွန်တော်တို့နောက်ပြီးတော့ခရိုင်အန္တီပါတီကခရိုင်အတွင်းရေးမှုဥမြင့်သားတို့ရဲ့ကျွန်တော်တို့လာပြီးတော့မထွက်ဖို့လာတားပါတယ်တားတော့ဟုတ်ပြီကျွန်တော်တို့ကမေးလိုက်တယ်ကျွန်တော်တို့အယောက်90မကျော်ပါဘူးအဲ့တော့ကျွန်တော်တို့တွေကိုထွက်ခွင့်တော့ပြုရမယ်ကထွက်လို့မရဘူးအယောက်90ကျော်ကျော်မကျော်ကျော်ကျွန်တော်တို့မှထွက်ခွင့်မပေးနိုင်ဘူးဆိုပြီးတော့ညှို့နှံမှုကပြောပါတယ်ရဲတပ်ဘက်ကခုလိုတားသိရတာဟာအလပြရင်းကားတွေကလူ90အထက်မပေါ်ဘူးဆိုပေမဲ့လှဲ့လှဲ့လာစဉ်ဝင်းရံတဲ့လူအင်အားများပြားလာတာကြောင့်ခုလိုမလုပ်ဖို့မြစ်တာရက်ခံတားသိရတာလို့ပြည်မျိုးနယ်ရဲတပ်ဖွဲ့မှူးကရှင်းပြပါတယ်။ဒါအပြင်ခုလိုတားသိရတာမှာပုံပြထိရောက်မှုရှိအောင် LND ပါတီတာဝန်ရှိသူတို့ကလည်းသူကမြစ်တာရက်ခံခေါ်ဆောင်လာတာလို့လည်းပြောပါတယ်။ဥမာပေါ့နော်ဥမာဥဖြူဆိုတဲ့လူတယောက်ကနေပြီးယူကပွဲကော်မရှင်ကိုစာတင်လိုက်တယ်ပေါ့ကျွန်တော်ဒီ45ရောက်နေလှည့်လည်ခြင်းပါတယ်เนาะလှည့်လည်ခြင်းပါတယ်ဟုတ်ပြီရွေးကောက်ပွဲခရိုင်ရွေးကောက်ပွဲကော်မရှင်ကလည်းလှည့်လည်ခွင့်ရိုက်ပေးလိုက်ပါတယ်ဒါပေမဲ့သူနဲ့အတူသူကစပြီးလှည့်ပြီဆိုတော့သူလှည့်တာကိုစောင့်ပြီးတော့သူတို့တွေကချိတ်ချက်ကလေးတွေကျွမ်းအောင်ပြီးတော့ဒီဘက်မှာနောက်ထပ်ဟိုမှာဥမာပေါ့3လမ်း4လမ်းရောက်မှာနောက်ထပ်ကားစီးရောက်ပါပေါ့เนาะအဲနောက်ထပ်5 6ပြားလောက်မှာကားစီးထပ်ရောက်ပါအဲသူက3 4 5 500ဖြစ်သွားအဲဒါမျိုးလေးတွေကြတော့ဟိုပါဘောဘောနော်ဒီလူ90တဲ့ပို့ပြီးရောဖြစ်တဲ့အတွက်ပထမဦးဆုံးတော့နောက်အစုဝေးပေါ့တနေရာထဲမှာထိုင်သူတို့တွေပြောကြဆိုဒါမျိုးလေးတွေပေါ့အဲ့တော့ဒီလူ90တဲ့ပို့လွန်းသွားတဲ့ဟာလေးတွေကျမကြီးဌာနညွှန်ကြားထားတဲ့ဟာလေးတွေကိုဖီလာတဲ့ပုံစံမျိုးတွေဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒါလေးတွေကိုဒီလိုလေးတွေရှိတယ်ဒါမလုပ်ပါနဲ့ဆိုပြီးတော့ဖြေလျှော့တဲ့အတိုင်းတာလေးတွေဖြေလျှော့ရေးကော်မတီလည်းရှိပါတယ်အဲကျွန်တော်တို့ပါတီဆိုတဲ့ပါတီရဲ့ခေါင်းဆောင်ပိုင်းကနေပြောပြောတာပါကျွန်တော်တို့ရက်တက်ဖွဲ့ကြီးပြောပါဘူးပေါ့ပါဘူးပါရီကဖော်တဲ့အနေနဲ့သူတို့ကဒါလေးတွေသူတို့အချီခဲဆိုင်းရဆိုင်းရအချီခဲပေါ့နော်အဲသူမိဘဆိုခဲ့ရင်သူ့ရဲ့ဟိုသားမီးဆိုခဲ့ရင်သူ့ရဲ့မိဘအချီခဲလည်းပါတယ်ပေါ့နော်ပြီးရအချီခဲကနေပြီးမိဘအချီခဲကနေပြီးပြောဆိုတဲ့ခါမှာအာသူတို့ဟိုပျော့ပျော့ဖြောင်းဖြားပြီးတော့ခုနတို့မိမိတို့ရဲ့ဟိုကျော်လွန်နေတဲ့အင်အားဆိုလည်းပဲလူစုခွဲလိုက်တယ်ပေါ့နော်လူစုခွဲတယ်ရှေးကနှစ်ဖက်ကိုတားဆီးခဲ့တဲ့အပြင်ပြည်မျိုးတဲကိုဝင်ရောက်လာမဲ့ LND ပါတီဝင်ရတူတွေကိုလည်းစစ်စစ်ခိတ်ကမျိုးတဲကိုဝင်ခွင့်မပေးတာတွေလည်းရှိခဲ့ပါတယ်ခုလိုရင်းကားတွေကိုလှည့်လည်ခွေအပိတ်ခံရတာကြောင့်ပြည်သားပြည်ပခွတောင်းမှန်ကြီးရင်းကားအဖွဲ့ဝင်တွေကချင်းလင်းလျှောက်ပြီးရက်ကွက်အချို့မှာနှာခေါင်းစည်းတရေလှုပ်ဆောင်မှုနဲ့မဲပေးရေးပညာပေးတွေလှုပ်ဆောင်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျကျွန်တော်ဟန်သူဇော်ပါ